အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့အားတိုင်းလေ channel ကနေပြီးမင်းနဲ့တို့ခီးတွားချက်အပိုင်းနဲ့စီစဉ်နေပြန်လာခဲ့ပါပြီကျွန်တော်ကတော့အားတိုင်းလေ channel ရဲ့စီစဉ်တင်ဆက်သူ Erilyn ဖြစ်ပါတယ်အခုကျွန်တော်တို့ဒီမင်းနဲ့တို့ရွာရဲ့အနီးတစ်ဝိုက်မှာကျွန်တော်နဲ့တို့တွားရောက်ပြီးတော့လေပတ်လိုက်ရအောင အလုံးပဲမင်္ဂလာပါကျွန်တော်တို့အခုရောက်ရှိနေတာကတော့မင်းနန်တူရွာရဲ့မြောက်ဖက်နမ်မြင့်မျော်စင်ဘေးမှာရှိတဲ့ဝီနီတူဖျားအမတ်659ကိုရောက်ရှိနေတာဖြစ်ပါတယ်ကျွန်တော်တို့ဒီပေါ့နော်အများစုကတော့ဝီနီတော်ဖျားလို့သိကြပေမဲ့ဒီဖျားရဲ့နာမည်အမှန်ကတော့ဝီနီတူဖျားဖြစ်ပါတယ်ဖျားမှာကျွန်တော်တို့ဘလို့စိတ်ဝင်စားစရာနေရာလှလှလေးတွေရှိတယ်ဓာတ်ပုံရိုက်လို့ကောင်းမဲ့နေရာတွေရှိတယ်ဘလို့စိတ်ဝင်စားစရာနေရာဆေးရပကြီးတွေလိလစရာရှိရဆိုတော့ကျွန်တော်နဲ့တူတော့ရောက်ပြီးလိလလိုက်အောင်ဖျက်ရှင်ပါအားလုံးပဲကျွန်တော်အခုရောက်ရှိနေတဲ့နေရာကတော့ဝင်းကြီးတော်ဖရာရဲ့ရင်းမြေအနောက်ဖက်ကိုရောက်ရှိနေတာဖြစ်ပါတယ်ဒီနေရာကိုအများစုကတော့ view လာရတဲ့အတွက်ဓာတ်ပုံရိုက်ဖို့အတွက်လာရောက်ကြတာများပါတယ်ခင်ဗျာဟုတ်ဒီနေရာကိုပေါ့နော်ကျွန်တော်တို့အများစုကဓာတ်ပုံရိုက်ဖို့လာကြပေမဲ့ကျွန်တော်ကတော့ပေါ့နော်ဒီနေရာရဲ့တမန်ကျောင်းလေးကိုနည်းနည်းတည်ကျင်တဲ့အတွက်ဒီနေရာမှာရှိရဘာကြီးတယောက်ကိုကျွန်တော်မင်းမြန်ကြည့်ခဲ့ပါတယ်ဒီဘာကြီးစီမှာကျွန်တော်မင်းမြန်ကြည့်ကြရပါတော့ဒီနေရာရဲ့အမှန်ကပေါ့နော်အများစုကဝင်းကြီးတော်ဖရာလို့တီးကြပေမဲ့ဒီဖရာရဲ့နာမည်အမှန်ကတော့ဝင်းကြီးတော်ဖရာမဟုတ်ဘဲနဲ့ဝီနီတူဖရာဖြစ်တယ်ဆိုတာကိုသိရှိခဲ့ရပါခင်ဗျာဒီဖရာပေါ့နော်ကျွန်တော်တို့73ရာစုပကံခေ73ရာစုရဲ့လက်ရာဖြစ်ပြီးတော့ကြတော့ဖရာရဲ့အတွင်ပိုင်းမှာနေရန်ဆေးရေးပကြီးတွေကြောက်စာတွေပြီးတော့ကြဖရာရဲ့အပြင်ပိုင်းမှာဆိုလဲကျွန်တော်ကြည့်ရရင်ပေါ့နော်ဘာကြခဲ့စတဲ့ဝရစုရဲ့အင်္ဂလိပ်ပကြီးလက်ရာတွေကိုလည်းကျွန်တော်တို့တွေ့မြင်နိုင်ပါတယ်ခင်ဗျာကျွန်တော်တို့ဝီနီတူဖရာရဲ့အနောက်ဖက်ဝီနီတူဖရာအစုဘက်ကိုလည်းဆက်လက်ပြီးတွားရောက်လေ့လာကြည့်လိုက်ရအောင
ဒီနေ့မှာတော့ကျွန်တော်တို့အားတိုင်းလေဖွဲ့သားတွေကမင်းနန်းလူရွာမှာရှိတဲ့ပကံခဲ73ရာစုတန်ပြင်းကြီးစဲအမတ်လင်မြန်းနှစ်ယောက်တည်ထားကိုယ်ခဲ့တဲ့ဝင်းကြီးတော်ဖရာခေါ်ဝင်းကြီးတော်ဖရာနဲ့ဝင်းကြီးတော်ဖရာစုတွေကိုတွားရောက်လဲပတ်ခဲ့တာဖြစ်ပါတယ်။နောက်ရက်ဒီမှာလဲကျွန်တော်တို့အားတိုင်းလေဖွဲ့သားတွေကဘလိုနီးယားတစ်ဆန်ပြားတွေကိုတွားရောက်လေ့လာအောင်လဲဆိုတာကိုတော့နောက်ဗီဒီယိုဒီမှာဆက်လက်ဆောင်ရွက်ပေးကြပါအောင်ခင်ဗျာ။ဒီလိုကျွန်တော်တို့ရဲ့ပကံဘလော့လေးတွေကိုစေဝင်စားတယ်ဆိုရင်တော့ကျွန်တော်တို့အားတိုင်းလေ channel ရဲ့ page လေးကို like and follow လုပ်ခဲ့ဖို့လည်းမမေ့နိုင်ဘူးเนาะဒါဆိုရင်တော့ဒီနေ့ဘလော့လေးကိုဒီနေရာမှာပဲအဆုံးသတ်လိုက်ပါတယ်နောက်ဗီဒီယိုတွေမှာဆက်လက်တွေ့မယ်เนาะ